မင်္ဂလာပါဒီတင်ဆက်ပေးနေတဲ့ရုပ်ရှင်ကလူသက်တရားခမ်းနောက်လိုက်ရင်စော်လေးတွေနဲ့ဇလန်းဖြစ်သွားကြတဲ့စောင်းနောက်တဲ့အကြောင်းကိုတင်ဆက်ထားတဲ့ CEO Lab ဆိုတဲ့ရုပ်ရှင်ကိုတင်ဆက်ပေးနေကြပါတယ်မင်္ဂလာပါကြော်ညာလေးတစ်ခုနဲ့မိတ်ဆက်ပေးကြပါတယ်လိမ့်ဆွေတို့ဝါသနာပါတဲ့ဘောလုံးပွဲတွေကိုအွန်လိုင်းကနေကစားနိုင်ဖို့အေဂျင့်ရှာနေတယ်ဆိုရင်မြန်မာ Football Online Agent MFOE ရှိပါတယ်၂၄နာရီပေးရမရှိကြွံ့ညံ့ဝန်ထမ်းတွေနဲ့ငွေသွင်းငွေထုတ်အချိန်ရက္ခဏာမရှိဆောင်ရက်ပေးနေပါပြီစိတ်ဝင်စားတဲ့ဆိုရင်တော့ဖုန်းနဲ့ Viber နံပါတ်0968800 46ပုံရှိကိုအခုပဲဆက်သွယ်လိုက်ပါ။ဇလန်းဆော့ငနေတော့ပြေဖောင်းနှံပေးရင်အသက်ခံရရလို့ဆုံနောက်တွေရောက်လာတယ်။စစ်စေးစရာရှိတာစစ်စေးပြီးသူနဲ့ဖောင်းနှံပေးခဲ့တဲ့မိမတတ်တာပဲဖြစ်မဲ့ဆိုပြီးကောက်ချက်ချတယ်။ဆုံနောက်ဖရန်ကရေသမဘူးပြိအခင်းဖြစ်တဲ့အိမ်လာရင်အိတ်ပြော်သွားတယ်။ဘဲတန်ချလို့တကောက်ဖွင့်လိုက်တော့အမျိုးသမီးတူသူမကအသက်ခံရတဲ့လူတတင်းစားပါထိတ်ထားတဲ့ကဗျာလေးကြိုက်ပြီးသူနဲ့လာတွေ့တာဖြစ်ကြောင်းပြောရင်းငိုနေတယ်။အကွက်တီးကလှတယ်။ကဗျာရီးပြီးကြိုက်တဲ့စော်ရီးအိမ်ခေါ်ပြီးဖောင်းနှံကြည့်တာအဲ့ဒါနဲ့သူတို့အဖွဲ့ကလူသက်သမားကကဗျာကြိုက်တော့တယ်ဆိုပြီး တရင်သာကသူတို့လဲကြောင်ကြပြီးလူသားသမားကိုဖမ်းဖို့စဉ်းစားတယ်။နောက်ရအဲ့လိုပဲတရင်သာထဲမှာကြောင်ညာထားတဲ့ငနေကိုအရောက်ချလာတယ်။သူမိသားစုကလည်းရဲတွေရောက်လာတော့လန့်နေတယ်။အဲ့ဒါနဲ့ရေမွန်ဆိုတဲ့လူကိုသူနဲ့တွေ့ခဲ့တဲ့မိမတွေကြောင်းပြီးတော့ငနေကမပြောဘူးကြိမ်အောင်ပြလိုက်တယ်။နောက်ကြလိမ့်တဲ့ငနေလဲတေးတာပါပဲဖင်ပြောင်လေးနဲ့အဲ့ဒါနဲ့သူတို့အစည်းအဝေးစဖို့လုပ်တယ်။ကြပြရေးဖို့စဉ်းစားကြတာပေါ့။တောက်စားပြီးဒီကောင်မှချုံးပြီးတော့စောင်းရအဖေကထားယူပေးလိုက်တယ်။အဲ့ဒါနဲ့အဲ့ကပြကောက်ထဲပြီး sorry နဲ့ချင်းကြတယ်။ညကျစားတော့ဆိုင်မှာအတန်ဖမ်းစားတွေဗားရီတက်ပြီး အရင်ဥဆုံးအဖွားကြီးစကားထိုင်ပြောရင်သူ့သောတဲ့ခွက်ကိုယူပြီးလက်ပွေစစ်ဖို့လုပ်တယ်။အဖွားကြီးကဆုံတော့ကိုချိတ်ထွေချင်နေတာဒါနဲ့ငကလေးကဟိုဒီချောက်ပြောလိုက်တော့တိမ့်ပြီးပြန်သွားတယ်။နောက်တစ်ယောက်ကသူ့ကိုမြင်တာနဲ့တန်းစီတယ်။ရဲဆိုပြီးပြန်လစ်သွားတယ်။ခွက်ဒီလဲမနည်းတော့ဘူး။နောက်ဆုံးတစ်ယောက်သူ့မကလှတော့ဆုံတော့နဲ့တီကြီးဖြစ်ပြီးသူ့ကိုသူပုံနေတယ်။ဆော့ကဖရန့်ဆိုင်မှာလောက်တဲ့ဆိုပြီးမိတ်ဆက်ကြတယ်။ဆုံတော့ကအသက်ကြီးတော့သူ့ကိုသဘောမချဘူးဆိုပြီးလက်ပွေတော်မရလိုက်ဘူး။ဘာမှမတော့ပဲပြန်သွားတော့နောက်ရကျတော့အသေးဆိုင်မှာထပ်ဆုံပြန်တယ်။အဲ့ဒါနဲ့ကြပြောင်းအကြောင်းပြောရင်စားစားဆိုင်တဆိုင်ရောက်လာကြတယ်။ ပြီးတော့သူတို့အကျောင်းကိုပြောရင်စောင်းတော့ကလည်းအရင်ကမိမရှိခဲ့ဘူးပြီးသူကရက်ဘဲတောက်နေလို့သူ့နဲ့ क्वे ပီးသူ့လို့ဖို့ကိုင်ပတ်ကနေကိုယူသွားတာဆိုပြီးပြောပြတယ်။ဟယ်လင်းကလည်းယောက် जा နဲ့ क्वे နေပြီးခလေးတယောက်ရှိတယ်လို့ဆိုတယ်။နောက်ဆုံးမူးလာတော့စောင်းတော့အိမ်ရောက်သွားပြီးရာသာနေဝဲဆိုင်နဲ့ရှူရှက်လုပ်တယ်ပြီးတော့ဟယ်လင်းအစ်ထဲမှာတနတ်တွေ့လိုက်ပြီးဟယ်လင်းကအေးရဘော်ကစောင့်နေဆိုပြီးအယူပြီးအခန်းထဲဝင်သွားတော့စောင်းတော့လည်းဖောင်းတိုင်းပေးရပါလားအသက်ခါမှာလာဖြစ်ပြီးတနတ်ထုပ်ပြီးအစင်းနဲ့စောင့်ထွက်လာတော့ဖမ်းချုပ်ပြီးတခြားဗီရိုထဲထည့်ပြီးတနတ်ကိုယူလိုက်တော့အတူကြီးအဲ့ဒါနဲ့သူအတနတ်အစစ်လေးဖွက်ပြီး စော်ကရှင်းပြတော့ဟုတ်ကမှမရတော့ဘူးငနေကလည်းဖောင်းတိုင်းကမှာဆိုလို့အတင်းချုပ်ပြီးတော်ကီတွေကြွေးလိုက်တယ်။တနတ်မြင်လိုက်တော့လာပြီးနှလုံးခုန်တာဒရန်တီးနေတယ်လို့ပဲဆိုတော့စော်ကအဲတော်ကီကိုကြွေးသွားပြီးရှူရှဲလုတ်တယ်။စုံတော့ကလည်းအငမ်းမရပဲအတင်းတွတ်တော့ပြီးစော်ကပြိဆန်တိုင်းကြိုက်တော့ငနေကတော့တောက်ကနေကြားကြီးဂျီရွန်တိုင်းနဲ့ချလိုက်တော့စုံတော့မရတော့ဘူး။စုံတော့ကြီးနေတာစော်ကဖောင်းတိုင်းကြွေးတာမခံနိုင်တော့ဘူး။မနဲ့ကြတစ်ခါလှုပ်ပြန်ရောကံကောင်းလို့စော်ကလုံနောက်ကျနေလို့ပြီးတော့စုံတော့လည်းရေမိုးချိုးပြီးသူ့မှာဖနှတ်ဆိုင်ရောက်လာပြီးဖနှတ်လာဝဲတယ်။ဂိုက်စားတစ်ကောင်ရောက်လာတာနဲ့ င िने းကဆုံတော့ဆိုတာဟယ်လင်ကတိသွားတယ်။အဲ့ဒါနဲ့ဟယ်လင်ကသူ့အပုန်နေသမှဆိုပြီးလိမ့်လို့ပြေးထနိုင်တဲ့နောက်ဆုံးင िने းကတော်ကီကျွေးလိုက်တော့ပြန်ပြေလေသွားပြီးင िने းကညာချထုံးဆန်တိုင်းခပြားချိုက်တဲ့မိမရီနဲ့ဆန့်ထဘားသွားလက်ဝွေယူဒါပေမဲ့အခုထိတရားမမှီသေးဘူးအလုတ်ပြီးတော့ဟယ်လင်ကိုဖုံးဆက်ခေါ်ပြီးဖောင်းတိုင်းကျွေးလိုက်ပြန်တယ်။င िने းကဖောင်းတိုင်းလေးကျွေးသေးတယ်ဆော်ဝယ်နဲ့ထောင်းလိုက်နေတည်တယ်။သူမကတ်တွေခိုးပြီးအချက်လက်တွေစစ်ကြည့်တော့ဘာပြချက်မှမရှိဘူး။ညာချသူတို့လက်ဝွေယူတဲ့အလုတ်လုတ်နေရင်သူတို့ပြမအောင်ဆုံးဒူတတ်မှုအိမ်မှာစုံတဲ့တယောက်နဲ့တွားတွေ့တော့မိတ်ဆက်နေကြသေးတယ်။ ပြီးတော့ဟယ်လင်းနဲ့ဆိုင်ဆိုင်ကပြန်လာပြီးဟယ်လင်းကိုဘာလို့ခပြားရိုက်ဖတ်ပြီးလူတွေနဲ့လိုက်ချင်းထူတာလဲမေးပြီးရှင်းကြတော့ရောဆိုတော့ငါကရဲမလို့တရားခံကိုထောင်ဘန်းပေါ်လို့တာဘာညာပြောရင်ရံဖြစ်ကြပြန်ရောအဲ့ဒါနဲ့စုံတော့ကညစ်ပြီးအရက်ထက်လာတော့ပြီးတော့ဟယ်လင်းစိတ်ဆိုးနေတော့ချက်ပူလာတော့သူ့မအမေကရောက်နေတယ်ဒါပေမဲ့ဟယ်လင်းကိုဝင်ချော့သူ့ဆိုင်ကဝယ်ထားတဲ့ဖက်နှက်တွေဓာရီဝယ်ထားတာပြလည်းဟယ်လင်းကစိတ်ဆိုးမပြေဘူးအဲ့ဒီလိုလုပ်နေရင်ဟယ်လင်းကသတင်းစာမှာဝိုင်းထားတဲ့ကြောင်ကြော်ရီအားလုံးကအသက်ခံထားတဲ့လူတွေကြီးပဲဆိုတော့နည်းနည်းတန်တရားဝင်သွားတယ်အိမ်ပြန်လာတော့ သူငယ်ချင်းဝါထုတ်ကစိုင်းမထွေးတဲ့ဆော်နဲ့အိုကေနေတာတူရလာမှကောင်မလေးနဲ့ပြေးရောတငယ်ချင်းလဲပြန်သွားပြီးဟယ်လင်အေးရောက်လာပြီးစီစံသားလုပြီးတာနဲ့တခြင်းဖွင့်ပြီးကာရင်ဆုံတော့ကသူ့ကိုတတ်ချင်လို့လားရော့ဆိုပြီးတနက်အစ်စ်ပေးပြီးပြီးတော့အတင်းချက်သူသိကျင်လာတယ်မေးတော့တခါငိုရပြီထွက်သွားပြန်ရောပြီးတော့တကားခောက်ဆန်ချလုလာဖွင့်တော့ငနေတကောင်ဝင်လာပြီးသူ့ကိုဖိနေသူကဟယ်လင်နဲ့ကွဲနေတဲ့ယောက်ျားပြီးတော့ငနေကိုလည်းဝါလျားပေါက်ခိုင်းပြီးတတ်မလို့အမှန်ကဒီငနေကလူတတ်တယ်။ဟယ်လင်ကသူ့နဲ့တရားဝင်ကွာရှင်းတာပြီးသူ့ကိုအနာမကက်ရဆိုပြီးတရားရုံးကမိတ်ထုတ်တာတော့ သူကြတော့အကမခံပဲသူများတွေနဲ့ဟယ်လင်းကလိုက်ချင်းတွေ့ရတော့ငနေကမကြင်မနဲ့ဖြစ်ပြီးတတာပြောနေစုံတော့ကတွေ့တာနဲ့ထုလုံထွေးတတ်ပုတ်ရင်နောက်ဆုံးလူတွေတမပရင်းပေါက်ကပြုတ်ကြပြီးသိရောမင်းကြတရားရုံးမှာဟယ်လင်းကိုတွေ့မြဲငနေကိုမခေါ်ဘူးညာကျသူ့ဘော်ရာနဲ့တောင်းရင်စာရင်ဟယ်လင်းကိုအရန်ချစ်တဲ့အကြောင်းကိုပြောပြနေရတယ်။မင်းကြဟယ်လင်းနောက်လိုက်လာပြီးအတကောင်လိုက်ချောင်းရင် OK သွားပြီးအမှုလိုက်ရင်အိမ်တော်မှာကြာသွားတဲ့ငနေဒီကားမှာပြောခြင်းတာကစုံတော့အကွက်လေးလှလိုက်နော်အမှုလိုက်ရင်ဆော်ပါရအောင်ဖန်သွားတာဖောင်းတိုင်းဆိုရင်စုံတော့တွေကိုဘယ်ငနေမှရှင်းလို့မရဘူး အလုံးမဲ့ကျေးဇူးတင်ပါတယ်ခင်ဗျာ